ငင်းချင်းလုပ်ငန်းစဉ်ဦးဆောင်အဖွဲ့PPST အဖွဲ့တစ်ခုလုံးနဲ့စစ်ကောင်စီတို့အကြားဆွေးနွေးမှုတွေကိုရက်ဆိုင်ထားမှာဖြစ်ပြီးNCA စာချုပ်လက်မှတ်ရေးထိုးစဉ်ကပါဝင်တဲ့အတိတ်တည်နိုင်ငံတွေရဲ့အကူအညီတွေကိုရယူပြီးငင်းချင်းလုပ်ငန်းစဉ်ကိုဆွေးနွေးမှုနဲ့တာဆက်လက်လှုပ်ဆောင်သွားမယ်လို့PPST ကပြောပါတယ်။စိုးပွဲကတင်ဆက်ပေးထားပါတယ်။ဇူလိုင်လ10ရက်နေ့နေ့ရက်နေ့နဲ့6
PPST ပြောရေးဆိုခွင့်ရှိသူကပြောပါတယ်ကျွန်တော်တို့ဒီ NCA ကောင်တာဖုံးမှုဆိုင်ကခဏရပ်ထားပြီးတော့ကျွန်တော်တို့ဒါကိုရင်းစနေပွဲအကောင်တာပေါ်မှုမှာပေါ့နော်ဒီပါဝင်ဖို့ဒီအတိတ်တည်းနိုင်ငံများနဲ့အကူအညီရယူပြီးတော့ဒီဆက်လက်လှုပ်ဆောင်သွားမယ်လာမယ့်ကာလလုပ်ငန်းစဉ်ကနီလန်သစ်တစ်ခုဖြစ်မယ်လို့နိုင်အောင်ငင်းကဆက်ပြောပါတယ်အဲကျွန်တော်ရှင်းဆက်လုပ်ငန်းစဉ်အဓိကကတော့ကျွန်တော်တို့ဒီငွေရေးရင်းချမှုအတိတ်တရပေါ့နော်ဒီငင်းချိုင်းကိစ္စကိုကျွန်တော်တို့ကဒါဆွေးနွေးမှုပဲနောက်ဆုံးရလကဆွေးနွေးမှုနဲ့ပဲသွားမယ်ဆိုပြီးတော့အဲငွေဆွေးနွေးမှုနဲ့ပဲသွားမယ်ဆိုပြီးတော့ဒါကိုကျွန်တော်တို့ဆက်လက်ပြီးတော့ကောင်တယ်ပေါ်သွားမယ်နောက်တစ်ခုရှိတာကကျွန်တော်တို့ဒီရှင်းဆက်မှာကျွန်တော်တို့ဒီအတိတ်တည်း SCA အတိတ်တည်းနိုင်ငံဒီပုံကိုယ်ရဲ့အကူအညီရယူပြီးတော့ဆက်လက်ဆွေးနွေးဖို့ကျွန်တော်တို့ဒီဆွေးနွေးမှုဝန်ဝိုင်းမှာပါဝင်ဖို့ကျွန်တော်တို့ဆက်လက်ကြိုးစားသွားမယ်ဒီပုံစံဟိုအဓိကကပထဝီပေါ့နော်တစ်ဖက်မှာတော့ PPST အဖွဲ့ဝင်အဖွဲ့စည်းတွေအနေနဲ့တစ်ဖက်ချင်းစီရဲ့မူဝါဒအတိုင်းရင်းချင်းလုပ်ငန်းစဉ်အကောင့်ထယ်ဖော်မှုတွေကိုဆက်လက်လှုပ်ဆောင်ခွင့်ရှိတယ်လို့နိုင်အောင်ငင်းကဆက်ပြောပါတယ်ဒီ PPST နဲ့ဒီကျွန်တော်တို့ဒီငင်းရဲ့ဆွေးနွေးမှုမှာဒီအစိုးရတမတော်ဆွေးရနေတော့ကျွန်တော်တို့အာသွေးဆုံမှုမှာတော့ကျွန်တော်ခဏရပ်ထားမှာဒါပေမဲ့ပါလက်ထွေအနေနဲ့တဖွဲ့ချင်းအနေနဲ့တပါတီလေးချင်းအနေနဲ့သွေးဆုံမှုတော့သူရဲ့ပါတီရဲ့ရည်ရည်ချက်နဲ့တော့လို့ရပါတယ်ခင်ဗျာဒီတက်ဒီ PPST တစ်ခုလုံးနဲ့ဒီ SCASEO တစ်ခုလုံးနဲ့ဆွေးနွေးမှုတော့ရပ်ဆိုင်နိုင်ပါမယ်ခင်ဗျာ NCA စာချုပ်မှာပါရှိတဲ့ငင်းချင်းဆွေးနွေးမှုဆိုင်ရာအကောင့်ထယ်ဖော်မှုတွေကို PPST အနေနဲ့ရပ်ဆိုင်ထားမယ်ဆိုပေမဲ့လည်း Federal Democracy တိဆောက်ရေးလူခွင့်ရေးဆိုင်ရာကိစ္စရပ်တွေပြည်သူလူထုတွေရဲ့အသက်အိုးအိမ်ကာကွယ်ရေးစောင့်ရှောက်ရေးဆိုင်ရာကိစ္စရပ်တွေကို NCA ဆန်သတ်မှတ်ချက်နဲ့အညီဆက်လက်လှုပ်ဆောင်သွားမယ်လို့ဆိုပါတယ် NCA အဖြစ်အဖွဲ့တွေရဲ့ငင်းချင်းလုပ်ငန်းစဉ်ဦးဆောင်ဖွဲ့ PPST စီဝေးကိုအွန်လိုင်းကနေတဆင့်၄ရက်တာကျင်းပခဲ့တာဖြစ်ပြီးအဲ့ဒီစီဝေးမှာ PPST စုဖွဲ့မှုဆိုင်ရာကိစ္စရပ်တွေလက်ရှိပြည်ထောင်စုတွင်ဆိုင်နေရတဲ့နိုင်ငံရေးလူမှုရေးနဲ့အထွေထွေအကျပ်တဲဆိုင်ရာကိစ္စရပ်တွေနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြတယ်လို့သိရပါတယ် NCA အဖြစ်အဖွဲ့တွေကတော့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS ကရင်မျိုးသားစည်းရုံး KNUမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ချင်းမျိုးသားတပ်ဦး CNF ကရင်ချင်းချင်းကောင်စီ KNLAPC ပို့မျိုးသားလူမျိုးရေးအဖွဲ့ချုပ် PNLO ရခိုင်ပြည်လူမျိုးရေးပါတီ ALP ကရင်မျိုးသားဒီမိုကရေစီအကျိုးပြုတက်မတော် DKBA မွန်ပြည်သက်ပါတီ NMSP နဲ့လောက်ဒီမိုကရက်တစ်စီယုံ LDU တို့ဖြစ်ကြပါတယ်ခင်ဗျာ